အစီအစဉ်ဟာတကယ်တိုင်းပြည်အတွက်တကယ်ဒီနိုင်ငံတော်အတွက်အကျိုးပြုတဲ့အစီအစဉ်တစ်ခုဖြစ်တယ်လူငယ်များပညာရေးဆောင်ရွက်တဲ့အခါတောက်တုံးပူရန်တိုက်ကြွေးခဲ့တဲ့ဂျေဇုရှင်ဆရာဆရာမများပညာစည်းပူရန်နေရာမရှိတဲ့အခါဓမ္မရိတ်အဝါတကိုခေါ်လုံခွင့်ပေးခဲ့တဲ့ MIT ကျောင်းတော်ကြီးညာပညာလိုအပ်တဲ့အခါတင့်တယ်တဲ့ပညာဝေယုံဖြင့်လွှမ်းခြုံမှုပေးခဲ့တဲ့ဘတ်စ်အစီအစဉ်ကို ကရဝပြုလျက်မှတ်တမ်းတင်ဂုံပြုအပ်ပါတယ်